ခန်း73ဘဝတလျှောက်ပျော်ရွှင်စေမယ့်လျှို့ဝှက်ချက်ဂျူလီယန်နဲ့စကားပြောနေခဲ့တာနာရီပေါင်း12နာရီခန့်ရှိလာခဲ့ပါပြီ။အဲ့ဒီ12နာရီကလည်းကျွန်တော်ဘဝအတွက်အရေးပါတဲ့12နာရီဖြစ်ခဲ့ပါတယ်။ကျွန်တော်ရဲ့စိတ်ထဲမှာလည်းပျော်ရွှင်မှု၊ကျေနပ်မှု၊စိတ်ရအတွက်ကြွမှုလွတ်လပ်မှုတွေခံစားနေရတယ်။ဂျူလီယန်ဟာသူရစင်ရာမန်ရဲ့ပုံမြင်ကိုအသုံးပြုပြီးကျွန်တော်လောကကြီးပေါ်မြင်နေတဲ့အမြင်ကိုပြောင်းလဲစေနိုင်ခဲ့ပါတယ်။ကျွန်တော်ရဲ့ပင်ကိုယ်စွမ်းရည်တွေကိုအပြည့်အဝအသုံးမချရသေးမှလည်းသဘောပေါက်လာခဲ့ပါတယ်။ငါကနနေရင်သွားရတော့မယ်။မင်းလဲမင်းအလုပ်တွေရှိနေတယ်လို့ငါလဲငါလုပ်စရာတွေရှိနေသေးတယ်။ငါအလုပ်ကဆောင်လို့ရပါတယ်ဂျူလီယန်။ငါအလုပ်ကတော့မရဘူးကျွန်။ဒါပေမဲ့ငါမသွားခင်သူတော်စင်ရာမန်ရဲ့ပုံမြင်တွေကနောက်ဆုံးတင်ခဲ့တဲ့အကြောင်းကိုတော့ပြောပြသွားပါမယ်။သူတော်စင်ရာမန်ရဲ့ပုံမြင်ထဲမှာစူမိုနှပန်းသမားကြီးချော်လဲသွားပြီးနောက်ပြန်လည်သတိရလာချိန်မှာစိန်တွေခင်းထားတဲ့လမ်းကြီးကိုတွေ့လိုက်ရတယ်။အဲ့ဒီလမ်းတိုင်းလျှောက်သွားရင်းနဲ့စူမိုနှပန်းသမားကြီးတစ်သက်လုံးစိတ်ချမ်းသာကိုကျမ်းမာနေနေထိုင်သွားတယ်။အဲ့ဒါကိုမှတ်မိတယ်မဟုတ်လား။မှတ်မိတာပေါ့။အခုငါပြောပြတော့မယ့်အကြောင်းအရာကိုအဲ့ဒီစိန်ခင်းထားတဲ့လမ်းကြီးကကိုစားပြုနေတယ်။ဒီလေ့ကျင့်ကိုမင်းနေ့စဉ်ကျင့်သုံးမယ်ဆိုရင်မင်းဘဝရဲ့အယိုးရှင်ဆုံးຢာတွေကနေပျော်ရွှင်မှုတွေကိုမင်းခံစားတတ်လာလိမ့်မယ်ဒီတစ်ခုကလေ့ကျင့်မှုအချိန်ယူရမှာလားဒီလေ့ကျင့်ကအချိန်ကြာကြီးမလိုပါဘူးချက်ချင်းတောင်ကျင့်သုံးလို့ရပါတယ်ဒါပေမဲ့နီးလန်းကြကြသုံးဖို့ဆိုရင်နှစ်ပတ်လောက်တောင်ပုံမှန်လေ့ကျင့်မှုလိုမယ်ကောင်းပြီငါကြားရင်နေပြီတကယ်စမှန်တဲ့ပျော်ရွှင်မှုရဲ့တာယာတဲ့ဘဝကိုပစ္စုပ္ပန်မှာနေထိုင်ခြင်းကနေပဲရရှိနိုင်တယ်လို့သူတော်စင်ကြီးတွေကယုံကြည်ကြတယ်။အတိတ်ဆိုတာပြန်လည်ရယူလို့မရတဲ့အရာဖြစ်ပြီးအနာဂတ်ဆိုတာလည်းထိတွေ့ကြည့်လို့မရသေးတဲ့အရာဖြစ်တယ်။တကယ်တော့ငါတို့ပိုင်နာပစ္စုပ္ပန်တစ်ခုပဲရှိတယ်။လက်ရှိအချိန်ကိုမျက်နှာတအောင်စူးစမ်းကြည့်ပါ။ပစ္စုပ္ပန်မှာနေထိုင်တတ်အောင်စူးစမ်းပါ။မင်းပြောတာကငါသဘောပေါက်တယ်ဂျူလီယန်။တခါတလေပြန်ပြင်လို့မရတဲ့အတိတ်အကြောင်းတွေရင်ငါအချိန်မြုံနေမိတယ်။မဖြစ်သေးတဲ့ຢာတွေပေါ်ဆိုရင်ရင်းလဲငါစိတ်ညစ်နေတတ်တယ်။ငါရဲ့စိတ်ကငါ့ကိုဥရိယာပေါင်းစုံကိုခေါ်သွားနေတယ်လို့ပဲ။အဲ့ဒီလိုတွေးခြင်းကငါ့ကိုပိုပင်ပန်းစေတယ်။စိတ်ငြိမ်းချမ်းမှုနဲ့ဝေးကွာစေတယ်။တခါတလေမင်းပြောတဲ့ပြစ္ဆုတ်ပံမှာနေထိုင်တယ်ဆိုတဲ့ဟာမျိုးလည်းဖြစ်ဘူးတယ်။ကိုရှိကလုပ်ကိုပဲအာယုံဆိုင်နေတာမျိုးလက်ရှိအခိုက်အတန့်လေးကိုပဲအာယုံဆိုင်နေတာမျိုးဖြစ်ဘူးတယ်။အဲ့ဒီအချိန်မှာအခြားအကြောင်းဘာမှမတွေးမိဘူး။အဲ့ဒီလိုခံစားမှုမျိုးကိုတခါတလေငါသားတွေနဲ့ဘောလုံးကန်တဲ့အခါမှာခံစားမိတယ်။အချိန်တွေကုန်သွားတာကိုသတိမထားမိဘူး။ငါအတွက်ကမ္ဘာလောကကြီးမှာအရေးကြီးဆုံးလောက်ကအဲ့ဒီအချိန်မှာလုံနေတဲ့ဘောလုံးကန်ခြင်းပဲ။အခြားအရာတွေဖြစ်တဲ့စိုးရိမ်မှုတွေမီတာပေပေးရမယ့်ကိစ္စတွေငါရဲ့လုပ်ကိစ္စတွေတခုမှငါကောင်းတဲ့ကိုဝင်လာလို့မရှိဘူး။အဲ့ဒီအချိန်တွေဟာငါအတွက်စိတ်အေးအေးချမ်းဆုံးအချိန်တွေလည်းဖြစ်တယ်။အဲ့ဒါပြစ္ဆုတ်ပံမှာမင်းနေထိုင်နေခဲ့တာပဲကျွန်။ဒီနေ့ဒီချိန်လိုခိုက်တံမျိုးဆိုတာမင်းဘဝမှာပြန်ရတော့မှာမဟုတ်ဘူး။ဒါကြောင့်မင်းဖြတ်သန်းနေရတဲ့အချိန်တိုင်းကိုအပြည့်အဝနေထိုင်ပါ။ဒါပေမဲ့မင်းတည်ထားရမယ့်အချက်တစ်ခုရှိတယ်။ပျော်ရွှင်မှုဆိုတာပန်းတိုင်တစ်ခုမဟုတ်ဘူး။ပျော်ရွှင်မှုဆိုတာခရီးတစ်ခုဖြစ်တယ်။ဘယ်နေရာကိုရောက်မှပျော်မယ်လို့မသတ်မှတ်ထားနဲ့။မင်းရဲ့ခရီးတစ်လျှောက်မှာတတ်နိုင်သလောက်အမြဲတမ်းပျော်အောင်ကြိုးစားပါ။အခုမင်းပြောနေတဲ့အရာကိုသူတော်စင်ရာမန်တဲကစိတ်ငင်းထားတဲ့လမ်းကကိုစားပြုနေတာလားမှန်နေကြစူမိုနှပန်းသမားကြီးကစိတ်ငွေခင်းထားတဲ့လမ်းကိုရှောက်ရင်းနောက်ဆုံးမှပျော်ရွှင်ချမ်းသာစွာသူ့ရဲ့ဘဝကိုပြတ်သန်းသွားခဲ့တယ်မင်းလည်းမင်းရှောက်နေတဲ့လမ်းဟာတန်ဖိုးရှိတဲ့လမ်းဆိုတာကိုသိသွားရင်စာပြီးပျော်ရွှင်လာလိမ့်မယ်ရုပ်ဝိတုပစ္စည်းတွေပိုင်ဆိုင်ဖို့စူးစမ်းရင်းနဲ့မင်းရှောက်နေတဲ့လမ်းပေါ်ကအလှပတရားတွေကိုမြေသွားတာမျိုးမဖြစ်သင့်ဘူးလောနေတဲ့စိတ်ကိုခနာလျှော်ပြီးမင်းပတ်ဝန်းကျင်ကအလှပကိုခံစားကြည့်ပါဦး။ဒါဆိုငါဘဝမှာရည်မှန်းချက်ကြီးကြီးထားတာကိုရက်ပြီးလက်ရှိအချိန်ကိုပဲအာရုံစိုက်လို့မင်းပြောချင်တာလား။အဲ့ဒီလိုမဟုတ်ဘူးကျွန်။အစောပိုင်းမှာငါပြောခဲ့တယ်လို့ပဲမင်းဘဝမှာမင်းဆိုင်နဲ့တက်တဲ့ရည်မှန်းချက်တွေထားလို့ရတယ်။အောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုရဖို့ရည်မှန်းချက်တွေဆိုတာလိုအပ်တယ်။မျှော်လင့်ချက်တွေလိုတယ်။မနက်မိုးလင်းရင်မင်းကိုအိပ်ရာထဲကထားစီတာအဲ့ဒီရည်မှန်းချက်တွေပဲဖြစ်တယ်။ရည်မှန်းချက်တွေကမင်းဘဝကိုအင်အားပြည့်ဝစေတယ်ဒါပေမဲ့ငါပြောချင်တဲ့အချက်ကတော့ရှင်းရှင်းလေးပဲဘယ်တော့မှအောင်မြင်မှုရဲ့နောက်မှာပျော်ရွှင်မှုကိုမချန်ထားခဲ့နဲ့တခုခုရမှပျော်ရွှင်မယ်ဆိုတာမျိုးမသတ်မှတ်ထားနဲ့ဒီနေ့ဟာမင်းဘဝကိုပြည့်ပြည့်ဝဝနေထိုင်ရမယ့်နေ့ဖြစ်တယ်မင်းထီပေါက်မှမင်းပင်စင်ယူမှမဟုတ်ဘူး
表现出现单金后，不到妈咪生来办呢。明夜老妈，明后过年办咩？过完年也老妈，米大叔我不用晒到咩路，咪追来办呢。明夜办讲天嘛，我瑞明仔是为老妈老爸你都要来请假嘛，我表哥的李俊瑞哥，老到咩路咪追来办呢？今天哈，明早咱母系统请嘛，明夜再过一麦对个，来是请阿傻逼讲天婆吧，比着。米大叔刚到故事前，周杰叔哥不到妈妈没办那种。明夜打的米，我不玩麻将别吧。明夜打的米，我先请看妈，请妈别给露西耶。阿弟请你个，明不到妈变米阿罗不做了，没他吧。阿达今天等你家耶，都罗个明哥送瓜多阿罗妈。打的米瑞说了，明个拉的爸爸。都罗哈，明不阿个不莫别东西都对吧。因这老爷在幕后，阿弟因不老急妈拉拉来说了，你没带那不中。哎，你一年嘛，吃钱没打的，被老师你的手上那边打打的。但是米六爷爱玩嘛，每次都拿着皮蛋不露的。啊，老哥呗，带你买几笼牛皮肉。但是米六爷爱玩钱那个，老老来呀，没有没皮蛋不。哎，你罗皮蛋也，免得你得吃饱，弄那压力没。我个人看他不露，没个皮皮的吧就。就李爷爷等下，表你爷爷奶奶同意拉巴的。就李爷爷说了，那没就是你的呀。姐姐在前台的都在那，每天都不得退的许多。哎呀，刚才刚刚才被删除，啥都骗不到，只能递给他吧。他跟你要也看他结果，朱丽安啊，不露露递你了嘞，是吧？只能身上你没把的。大妹妹，朱丽安啊，只能对你的没功夫骗他把的。他的秘书啊，没个拉的把妹，那不露递你了嘞，没对你没听嘛嘞。是你老干妈，那妹妹几点钟啊？那么银行是给不给？是吧？没递也没好啦。阿拉罗弟嘞，妹妹弟弟那个，阿妈他米勒的要死个嘞，说的吃呗。阿他米勒个，阿婆阿妈，米布的面也瑞的嘛，吃些阿刚中，阿女伢中里吧。阿弟陈龙个，阿林个弟弟哩，阿妈你们家对也比呗。阿婆阿个嘞，多多里比中个嘞。阿妈，阿爷拉的是你耶，吃些阿他米勒耶，到巴里那个也是讲，对别个没家看那几久的是家嘞。哎，以前的我不话个比别种你个嘞，大妹妹，等你咯，我是个表现木的，高红龙表现大个嘞。就你眼哈，真能杀对比这个表个嘞个，表现这家子表你个妹妹，啊哭着，就你眼也没龙女哈，没一对呢比你个白嘞。没一对这家子阿拉哭嘞，真能得理他米来的，真能不露你等下么嘞，这个龙虾么对不骗你个白嘞。等下见，没什么表情，没表露牙嘞喏，牙嘞种，我是表表情嘛嘞。没哈，俺那也很多嘞。啊，可真的，没嘛，俺那多嘞，真是爱对心里嘞。大妹妹，没地方站台，没不阿个社交没所以，都卡瑞是被压迫面嘞种。俺弟呢，没事个变那边，俺弟嘞压瑞个表表嘞，说啦，没个俺路妈咪没走拢这件路吧。俺也得没得哈，俺也没为毛嘞，搞得妈这乌江得送给伢嘞。这个咯，俺弟搞得妈哈，俺得没得也得个被有多给伢么好不？我的姑娘都能有多少个吧？但米勒没许多人那边，我不话哈，谁谁妈妈表哥多少个嘞？老弟妹妹披露言，我的米勒哥的弟伢嘞是表么拉路，我老弟披露开嘞。哎呀，俺女儿呢？我老弟被嘲笑老年米个嘞。这卡这里有我苏爸爸妈被挨开嘞。我的米勒爷为着瑞西那个嘞，因个俺们便宜的老白瓜。因要打呢，都个的弟伢老路，我冤枉你伢嘞。我也没么拿老老木匠，阿爹妈妈阿咪拿个妹妹，阿追买马肉，这啥子随便看哪样的路呗。我不得讲这个这个，我别那么没一点个的，是你撇多下嘞。我也老婆虽然木匠，我过他个的。我这么一个嘞，这偏偏说要哪个的？阿爷爷个外有奶奶为解决，我妈是个把的。大妹妹，阿弟为解决，我是为人过，我养差个米的。哎，因为瑞西姐嘛，我也是为人家，姐妈比多那边，我也得米的送多少，那是困难的许多比。大妹妹，都要一点力，这旁边家也不熟，我爸们熟毕业的就，都那都都帮那边个杂工也不熟，我爸们熟毕业的，都个不怕比，都要学杨这边来的个不得比钱的，我也那龙大的在这边哈，都那都把多给的，我不话哈。都到今一月也冬天收麻木的叫一件拿给的。大妹妹，我的米勒哥没乱米勒你了，这你妈没洗给不？
ူလောင်တဲ့ခံစားမှုမဟုတ်တော့ပေမဲ့တမီးလေးကိုတော့တရီရနေသေးပဲမင်းမှလည်းတမီးတွေရှိတာငါသိတယ်ကျော်တမီးတွေကိုပေးနိုင်တဲ့အကောင်းဆုံးလက်ဆောင်ကချက်ချင်းတရားပဲဖြစ်တယ်သူတို့နဲ့နှလုံးသားချင်းနှီးစပ်အောင်နေပါသူတို့ဟာမင်းဘဝရဲ့အရေးကြီးဆုံးအရာဖြစ်တယ်ဆိုတာကိုပြသပါအချိန်ဆိုတာအကုန်မြန်တယ်သူတို့တွေအသက်ကြီးလာတဲ့အခါသူတို့မိသားစုတွေနဲ့သူတို့ဘဝကိုဖျက်ဆီးကြလိမ့်မယ်အဲ့ဒီအချိန်ကြားမှာသူတို့ကိုအချိန်ပေးချင်ရင်အရန်နောက်ကျသွားပြီကျော်ဂျူလီယန်ပြောတဲ့စကားတွေကကျွန်တော်ရင်ဘက်ကိုတက်တက်ထိခဲ့ပါတယ်ကျွန်တော်ရဲ့အလုပ်ဦးစားပေးလို့နဲ့နေထိုင်မှုပုံစံကြောင့်ကျွန်တော်နဲ့ကျွန်တော်မိသားစုကြားကဆက်ဆံရေးကအေးဆက်နေတာလဲကြာခဲ့ပြီဖြစ်ပါတယ်တငွေငွေနဲ့မီးလောင်ပြီးပြာစားတွေကျွေကျနေတဲ့ထင်းတစ်ချောင်းလိုပါပဲအနည်းနဲ့အမြန်တနေ့တော့ထင်းချောင်းတစ်ခုလုံးပျောက်ွယ်သွားတော့မှသိကြတယ်ကျွန်တော်ရဲ့သားသမီးတွေကျွန်တော်ကိုလိုအပ်တာကျွန်တော်သိပါတယ်အချိန်တွေကတနှစ်ပြီးတနှစ်ကုန်ဆုံးလာခဲ့ပြီးသူတို့လည်းတဖြည်းဖြည်းအသက်ကြီးလာနေပါပြီကျွန်တော်သားလေးအန်ဒီနဲ့အတူတူငါးများထွက်ခဲ့တဲ့နောက်ဆုံးအချိန်ကိုတောင်သိမမှတ်မိကျင်တော့ပါဘူးအရင်တုန်းကဆိုအလုပ်ပည့်ရတိုင်းကျွန်တော်သားနဲ့အတူတူတနေ့ရရာကိုတော့သွားလေဖြစ်ပါတယ်အခုတော့အဲ့ဒီဖြစ်ရဟာအတိတ်ပုံရိပ်တစ်ခုသာဖြစ်သွားခဲ့ပါပြီသားလေးရဲ့ကြပြာရုပ်စုပွဲကျောင်းကပွဲအားကစားပွဲစတာတွေအားလုံးကိုကျွန်တော်မသွားဖြစ်ခဲ့ပါဘူးကျွန်တော်ရဲ့လုပ်ကိုဦးစားပေးခဲ့ပြီးသူ့အတွက်အချိန်မပေးခဲ့မိပါဘူးအခုတော့အဲ့ဒီအကြောင်းတွေတွေးမိလေလေဝမ်းနည်းမိလေဖြစ်လာပါတယ်ကျွန်တော်ဘာတွေလုပ်နေခဲ့မိပါလဲကျွန်တော်အမြဲဆုံးပြောင်းလဲမှဖြစ်တော့မယ်ပျော်ရွှင်မှုဆိုတာခရီးတစ်ခုဖြစ်တယ်ကျွန်ပျော်ရွှင်မှုဆိုတာမင်းရဲ့ရွေးချယ်မှုတစ်ခုလည်းဖြစ်တယ်နေစဉ်နေတိုင်းတဘာဝတရားကပေးတဲ့အလှပတွေကိုရအောင်ခံစားပါမင်းမိုင်ဆိုင်တာလက်ရှိအချိန်တစ်ခုပဲရှိတယ်ဆိုတာမမိပါနဲ့ပစ္စုပ္ပန်မှာနေထိုင်တတ်အောင်သင်ယူလို့ရလားသိရတာပေါ့ဘလို့ချီနေပဲရောက်နေပါစေပစ္စုပ္ပန်မှာပျော်ရွှင်နေထိုင်တတ်အောင်လက်ရှိအခိုက်အတန့်တိုင်းကိုတန်ဖိုးထားတတ်အောင်လေ့ကျင့်ယူလို့ရတယ်ဒါပေမဲ့အဲ့ဒီလိုနေထိုင်တာကအကောင်းမြင်လို့ရကြမနေဘူးလားဥပမာစီးပွားရေးတစ်ခုကြာရှုံးသွားလို့မွေးပြကြသွားတဲ့သူကအဲ့ဒီလိုနေနိုင်ပါမလားဂျူလီယန်ကတကယ်တော့မင်းဘန်းကောင်ထဲမှာရှိတဲ့ပတ်စံပမာဏနဲ့မင်းရဲ့အရွယ်စားပမာဏဟာပျော်ရွှင်မှုနဲ့ဘာမှမပတ်သက်ဘူးကဘာပေါ်မှာစိတ်မပျော်မရွှင်ဖြစ်နေတဲ့တတိယတွေအများကြီးရှိတယ်ကျွန်းအိမ်မဝင်တာမှာငါတွေ့ခဲ့တဲ့သူတော်စင်ကြီးတွေကပတ်စံမရှိမှစိုးရိမ်ကြတယ်လို့ထင်လားလူရည်ဒီပန်းပြေဖို့ကျွန်းပေါ်မှာအိမ်လေးတစ်လုံးမပိုင်လို့သူတို့စိတ်ဆင်းရဲကြမယ်ထင်လားပတ်စံအများကြီးရှာတာနဲ့ဘဝကိုအဓိပ္ပာယ်ရှိရှိဖြတ်သန်းတာနဲ့ကမတူဘူးနေ့စဉ်နေ့တိုင်းမင်းမှရှိတဲ့အရာတွေအတွက်စိတ်ထဲကနေကျေးဇူးတင်ကြည့်ပါမင်းဥပမာပြီးခဲ့တဲ့စီးပွားရေးကြာရှုံးခဲ့တဲ့သူတောင်မှကျေးဇူးတင်စရာတွေရှိနေဦးမှသိကြတယ်သူ့ရဲ့ကျမ်းမာရေးကောင်းသေးလားသူ့ရဲ့မိသားစုသက်ရှင်ပြီးကျမ်းမာသေးလားသူ့အဖေမိတွေရှိသေးလားစားတဲ့မိကွန်းတွေကိုတွေးကြည့်ရင်သူ့ဘဝမှာသက်ရှင်စရာအများကြီးကျန်သေးတယ်ဆိုတာသိလာလိမ့်မယ်ဘဝမှာကျေးဇူးတင်စရာတွေအများကြီးရှိတယ်လက်ရှိစကားပြောနေချိန်မှာအသက်ရှူခွင့်ရတာကိုကျေးဇူးတင်မယ်ဆိုရင်ကျေးဇူးတင်လို့ရတယ်လူတယောက်ဟာဘာတွေပဲဆုံးရှုံးသွားပါစေကျိုးသားခြင်းနဲ့စိတ်နဲ့စိတ်ကူးအိမ်မက်နောက်ကိုရရင်ဝုန်းဝုန်းလိုက်ရတဲ့စိတ်ရှိသေးတဲ့၍မျောလင်းချက်အမြဲရှိနေတယ်။မင်းရဲ့အပြင်ဘက်မှာတေးဆုံနေတဲ့ငှက်ကလေးတွေဟာလည်းတကယ်တော့ဘဝကမင်းကိုပေးတဲ့လက်ဆောင်ပါပဲ။လူတိုင်းအဲ့ဒီလိုအခွင့်အရေးရကြတာမဟုတ်ဘူး။မင်းကျေးဇူးတင်မယ်ဆိုကျေးဇူးတင်လို့ရတဲ့အရာဖြစ်တယ်။ဘဝကမင်းတို့ကျင်တာကိုမပေးတတ်ဘူးကျွန်း။ဒါပေမဲ့ဘဝကမင်းလိုအပ်တာတွေကိုတော့ပေးတယ်။ဒါဆိုပစ္စုပန်မှာနေထိုင်တတ်ဖို့ဆိုရင်ငါ့မှာရှိတဲ့အရာတွေအတွက်ကျေးဇူးတင်တဲ့အသေးချင်းကိုငါလုပ်ဖို့လိုတာပေါ့မှန်နေကျွန်းဒီနီးလန်းဟာမင်းကိုပစ္စုပန်မှာနေတတ်အောင်တတိပေးနေတယ်လို့ပဲငါငငယ်တုန်းကအဖေကပီတာနဲ့မော်ချီဂျိုးလေးဆိုတဲ့ပုံမြင်ကိုဖတ်ပြလေးရှိတယ်ပီတာကကျောင်းတက်စအရွယ်ကလေးတယောက်ဖြစ်တယ်သူ့မိသားစုသူ့ဆရာသူ့ဘက်ဝန်းကျင်ကလူတွေအားလုံးကပီတာကိုချစ်ကြတယ်ဒါပေမဲ့ပီတာမှာအားနည်းချက်တစ်ခုရှိတယ်ဘာအားနည်းချက်လဲဂျူလီယန်ပီတာကဘတော်မှလက်ရှိအခြေအနေကိုအားရပျော်ရွှင်လေးမရှိဘူးတဲ့။ကြောင်ရောက်တဲ့အခါအပြေမှာကစားခြင်းနဲ့ကစားနေတတ်တဲ့အခါမှလည်းပြင်းလာပြီးနေရာဒီအားလဲရဲ့အကြောင်းစဉ်းစားတတ်တယ်။ပီတာဟာသူ့ရဲ့နေ့စဉ်ဘဝကိုပျော်ရွှင်စွာဖျက်ဆီးမဲ့အစားအမြဲတမ်းအနာဂတ်အကြောင်းပဲစိတ်ကူးညီနေတတ်တယ်။တနေ့တော့ပီတာဟာသူ့ရဲ့အိမ်သားကတောထဲမှာသွားကစားရင်းမောလာလို့မြက်ခင်းပေါ်မှာခဏလဲပြီးအနားယူဖို့ဆုံးဖြတ်လိုက်တယ်။ပီတာဟာအနားယူနေရင်းကနေအိပ်ပျော်သွားခဲ့တယ်။ခဏကြာမှာတော့ပီတာဟာသူ့နာမည်ကိုတစုံတစ်ယောက်ကခေါ်နေတာကြားလာတယ်။သူ့မျက်လုံးတွေကိုဖြည်းဖြည်းချင်းမှွင့်လိုက်တဲ့အခါမှာတော့အသက်အရွယ်ကြီးရင်နေတဲ့
အဖွားကြီးတယောက်ကိုတွေ့လိုက်ရတယ်။အဖွားကြီးရဲ့လက်ထဲမှာတော့မော်ဖန်လုံးလေးလိုအရာလေးတစ်ခုကင်ထားပြီးမော်ဖန်လုံးရဲ့အလဲမှာအပေါက်လေးတစ်ခုရှိနေတယ်။အဲ့ဒီအပေါက်ကနေရွှေရောင်ချီမင်လေးတစ်ခုကျနေတာကိုပီတာတွေ့လိုက်ရတယ်။အဖွားကြီးကပီတာဒီချီမင်လေးကိုတွေ့လား။ဒါလေးကမင်းဘွားရဲ့တဒံမဲဖြစ်တယ်။ဒီမင်လေးကိုနည်းနည်းဆွဲထုတ်လိုက်ရင်အချိန်တနာရီလောက်ကုန်သွားလိမ့်မယ်။များများဆွဲထုတ်ရင်တော့မင်းဘွားရဲ့နေ့တနေ့စာကိုကြော်လိုက်လို့ရတယ်။အများကြီးဆွဲထုတ်ရင်တော့နှစ်တွေလားတွေတောင်ကြော်သွားနိုင်တယ်လို့ရှင်းပြခဲ့တယ်။ပီတာလည်းစိတ်ဝင်စားသွားတယ်။ဖြစ်နိုင်ရင်ကျွန်တော်ကိုပေးလို့ရမလားလို့မေးလိုက်တဲ့အခါမှာတော့အဖွားကြီးကမော်ဘန်လုံးလေးကိုပေးခဲ့တယ်။ပီတာဟာကျောင်းကိုသွားချိန်မှာအဲ့ဒီမော်ဘန်လုံးလေးကိုယူသွားခဲ့တယ်။ကျောင်းခန်းထဲရောက်ပြီးပြင်းလာချိန်မှာတော့ဖန်လုံးလေးကိုထုတ်ပြီးရွှေချီမြင်လေးတွေကိုနည်းနည်းချင်းဆွဲထုတ်လိုက်တယ်။ချက်ချင်းဆိုသလိုပီတာဟာအိမ်ကိုပြန်ရောက်နေပြီးအိမ်ကပန်းခြံထဲမှာစော့နေတဲ့အနီထားကိုရောက်သွားခဲ့တယ်။ပီတာဟာမော်ချီမင်းလေးရဲ့စွမ်းအားကိုနားလည်လာတယ်။ဒါကြောင့်ပီတာဟာပြင်းစရာကောင်းတဲ့ចောင်းသားဘွားကိုကြော်ပြီးဆယ်ကျော်သက်အရွယ်ကိုသွားဖို့ဆုံးဖြတ်လိုက်တယ်။ဒီတစ်ချိန်မော်ချီမင်းကိုများများဆွဲထုတ်လိုက်တယ်။ချက်ချင်းဆိုသလိုပီတာဟာဆယ်ကျော်သက်တစ်ယောက်ဖြစ်သွားပြီးတော့ဘေးနားမှာလည်းအဲလစ်ဆိုတဲ့ရီစားကောင်မလေးရထားတာကိုသတိထားမိလိုက်တယ်။ဒါပေမဲ့ပီတာဟာဆယ်ကျော်သက်ဘွားကိုလည်းစိတ်ကုန်လာပြန်တယ်။အရွယ်ရောက်ပြီးသားသူတယောက်ဖြစ်ချင်လာတယ်။ဒါကြောင့်သူဟာမော်ဂျီမြင်ကိုထဆွဲလိုက်ပြန်တယ်။ဒီတစ်ချိန်မှာတော့ပီတာဟာတက်လက်ပန်းရွယ်ကိုရောက်နေပြီးအဲလစ်ဟာသူ့ရဲ့ဇနီးဖြစ်နေတယ်။ပြီးတော့ပီတာမှာသားသမီးတွေလည်းရနေပြီ။တစ်ချိန်ကငယ်ရွယ်နှုပြိုခဲ့တဲ့ပီတာရဲ့မိခင်ဟာလည်းအသက်ကြီးပြီးအိုမင်းကြီးယောနေပြီ။ဒါပေမဲ့ပီတာဟာတက်လက်ပန်းဘွားကိုမကျေနပ်တဲ့အတွက်မော်ဂျီမြင်ကိုနောက်တစ်ချိန်ထဆွဲခဲ့တယ်။ဒီတစ်ချိန်မှာတော့ပီတာဟာအသက်90ဝန်းကျင်အဖိုးကြီးဖြစ်နေပြီ။သူ့ရဲ့ဇနီးတွေဟာလည်းဖြူစွတ်နေပြီ။တစ်ချိန်ကဇနီးကျော်လေးအဲလစ်ဟာလည်းလွန်ခဲ့တဲ့နှစ်အနည်းငယ်ကကွယ်လွန်သွားပြီဖြစ်ကြောင်းပီတာသိလိုက်ရတယ်။ပီတာရဲ့သားသမီးတွေဟာလည်းသူ့အိမ်ထောင်ထဲသူဖြစ်ကုန်ကြပြီ။ပီတာဟာသူ့ရဲ့ဘဝမှာပထမဆုံးအချိန်နောင်တရသလိုလိုခံစားလိုက်ရတယ်။သူဟာဘဝကိုပျော်ပျော်ရွှင်ရွှင်မပြတ်သန်းခဲ့မိမှန်းသဘောပေါက်လာတယ်။ပီတာဟာသူ့ရဲ့ကလေးတွေနဲ့ကစားဝင်းသွားခြင်းငားမြထွက်ခြင်းမရှိခဲ့သလိုအဲလစ်အတွက်လည်းဘယ်တော့မှအချိန်မပေးခဲ့ဘူးပီတာဟာဥယျာဉ်လေးတစ်ခုစိုက်ပျိုးပူးခြင်းမရှိခဲ့သလိုသူ့မိခင်ဖတ်တဲ့စာအုပ်ကောင်းတွေကိုလည်းတအုံးမှမဖတ်ခဲ့ရဘူးဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းမဲ့အစားပီတာဟာအမြဲတမ်းမကျေနပ်ချက်တွေနဲ့ဘဝကိုလှဉ်လူနေခဲ့တယ်ဘဝလန်ကြီးတစ်လျှောက်ကအလားပါတွေကိုခံစားဖို့ဘယ်တော့မှမနာခဲ့ဘူးပီတာဟာတွင်းရင်နဲ့ဝမ်းနဲ့လာခဲ့တယ်ပီတာဟာငယ်စဉ်ကကစားလေးရှိတဲ့အိမ်သားကတတော်လေးတဲကိုအလန်းပြေသွားကြည့်ဖို့ဆုံးပြတ်လိုက်တယ်။ငငယ်ကကစားရင်မောရင်အနားယူတဲ့မြခင်ပေါ်မှာခဏလှဲလိုက်ပြီးအတိတ်အကြောင်းကိုပြန်စဉ်းစားနေမိတယ်။ပီတာဟာစဉ်းစားရင်းအိမ်မောကျသွားခဲ့တယ်။ခဏကြာမှပဲပီတာပီတာလို့ခေါ်တဲ့အတန်တစ်ခုကိုကြားလိုက်ရတယ်။မျက်လုံးဖွင့်ကြည့်လိုက်တဲ့အချိန်မှာတော့သူ့ကိုမော်ချီမြင်ပေးခဲ့တဲ့အဖွားကြီးကိုတွေ့လိုက်ရပါတယ်။အဖွားကြီးကပီတာရေငါရဲ့လက်ဆောင်လေးကိုမင်းချက်ရဲ့လားလို့ပီတာကိုမေးလာပါတယ်ပီတာကပထမတော့ပြောဖို့ကောင်းမိမဲ့အခုတော့အဲ့ဒီလက်ဆောင်ကိုကျွန်တော်မုန်းမိတယ်ကျွန်တော်ဘွားတစ်ခုလုံးကကျွန်တော်ဘာမှမခံစားလိုက်ရပဲမျက်စိတမိတ်တွင်မှကုန်ဆုံးသွားခဲ့တယ်ကျွန်တော်ရန်ဝန်းနေနေတယ်ဘဝကိုကောင်းကောင်းမဖြတ်သန်းမိခဲ့တာကိုနောင်တရမိတယ်လို့ပြုမွေနေနေပြေလိုက်ပါတယ်အဲ့ဒီအချိန်မှာအဖွားကြီးကမင်းကတော်တော်ကျေးဇူးကမ်းတာပဲငါကမင်းကိုလက်ဆောင်လေးပေးရသေးတယ်ဒါပေမဲ့ရပါတယ်ငါမင်းကိုနောက်ဆုံးတစ်ချိန်ဆူတောင်းဝင်ပြုမယ်မင်းကြိုက်တာကိုဆူတောင်းနိုင်တယ်လို့ဆိုလိုက်ပါတယ်ပီတာကခက်ကြကြမစင်စားပဲကျွန်တော်ចောင်းသားဘွားကိုပြန်သွားပြီးကျွန်တော်ဘွားကိုအစားကပြန်စားခြင်းပါတယ်လို့ဖြေလိုက်ပါတယ်ဆူတောင်းပြီးခဏကြာမှာတော့ပီတာဟာပြန်လည်အိပ်ပျော်သွားပါတယ်ပီတာပီတာဆိုတဲ့အတန်းကြောင့်ပီတာနိုးလာပါတယ်ဒီတစ်ချိန်မှာသူ့ကိုခေါ်နေတာဘယ်သူများဖြစ်မလဲလို့ရင်ခုန်စွာနဲ့မျက်လုံးကိုဖွင့်လိုက်ပါတယ်။သူ့မျက်လုံးကိုဖွင့်လိုက်တဲ့အချိန်မှာတော့ပီတာရဲ့မိခင်ကအနားမှာရက်နေတာကိုတွေ့လိုက်ရပါတယ်။တတော်တဲ့ကဘွားကြီးဟာသူ့ဆူတောင်းကိုဖြည့်ဆည်းပေးလိုက်တာဖြစ်ကြောင်းပီတာသဘောပေါက်သွားပါတယ်။မြင်မြင်ထားတော့ပီတာနင်းအိတ်တာလွန်နေပြီ။အခုမထရင်နင်းကြောင်းနောက်ကျတော့မယ်လို့ပီတာရဲ့မိခင်ကပေါ်လိုက်ပါတယ်။ပီတာဟာမြင်မြန်ဆန်ဆန်အိယာကထားလိုက်ပြီးကျောင်းကိုသွားခဲ့ပါတယ်။ပီတာဟာအဲ့ဒီနေ့ကစားပြီးဘဝကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းတော့ပါတယ်။ပီတာဟာပြစ်စုံပံတွေကိုစတဲ့ပြီးအနာဂတ်ကိုရယူဖို့ကြိုးစားတာဟာမကောင်းတဲ့အရာမှန်တည်သွားခဲ့ပါပြီ။ပြစ်စုံပံကိုချစ်မြတ်လို့တက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။ကောင်းလိုက်တဲ့ပုံမြင်မဲ့ဂျူလီယန်ရာ
ပီတာနဲ့မော်ဂျီမင်ကပုံပြင်လေးတစ်ခုပဲဖြစ်တယ်။ငါတို့ကတကယ်လက်တွေ့ဘဝကြီးထဲမှာနေထိုင်နေကြတာ။ငါတို့အတွက်ဒုတိယမြောက်ခွင့်ရေးဆိုတာရှိလာမှာမဟုတ်ဘူး။ဒါကြောင့်ဒီနေ့ဟာမင်းဘဝကိုပျော်ပျော်ရွှင်ရွှင်ဖျက်ဆီးဖို့အကောင်းဆုံးအချိန်ဖြစ်တယ်။ဒီနေ့ကစပြီးမင်းအတွက်တကယ်ရည်ကြီးတဲ့အရာတွေကိုအာရုံစိုက်ပါကြုံ။မင်းဘဝကိုအတိတ်ပဲရှိစေသူတွေအတွက်အချိန်ပို့ပေးပါ။မင်းဘဝမှာအမြဲတမ်းလှုပ်ချင်နေတဲ့အရာတွေကိုလှုပ်ကြည့်ပါ။ကြတာတီးတက်ဖို့အမြဲစိတ်ဝင်စားခဲ့တယ်ဆိုရင်အဲ့ဒီအတွက်အချိန်ပေးပါစီးပွားရေးအသစ်လုပ်ဖို့စိတ်ဝင်စားခဲ့တယ်ဆိုရင်လည်းအဲ့ဒီအတွက်အချိန်ပေးပါခရီးသွားဖို့စဉ်းစားခဲ့တယ်ဆိုရင်လည်းအဲ့ဒီခရီးကိုသွားဖြစ်အောင်အချိန်ပေးပါဘာသာစကားအသစ်သင်ယူပါတေဂီတာကိုချစ်မြတ်နိုးတအောင်သင်ယူပါငငယ်ကပျော်ရွှင်မှုမျိုးတွေတစ်ပြေးပြေးပြန်ရအောင်လုပ်ပါအောင်မြင်ဖို့အတွက်ပျော်ရွှင်မှုတွေကိုမြင်ချနိုင်ဖို့မလိုပါဘူးပျော်ရွှင်ရင်းနဲ့လည်းအောင်မြင်အောင်လုပ်လို့ရပါတယ်ကောင်းမီဂျူလီယန်မင်းနဲ့အတူတူရှိခဲ့တဲ့ဒီနေ့ဟာငါ့အတွက်တော့တသက်လုံးမေးတော့မှမဟုတ်တဲ့နေ့တစ်နေ့ပါပဲသူတော်စင်ကြီးတွေရဲ့နီလန်းတွေနဲ့ငါဘဝကိုဖျက်ဆီးဖို့ငါဆုံးဖြတ်ထားပြီးပြီဒီတရားတွေကိုအခြားသူတွေစီလဲငါလက်ဆင့်ကမ်းမယ်တကယ်ကိုငါရင်ဘတ်ထဲကနေပြောနေတာပါငါကတိပေးပါတယ်ဂျူလီယန်မင်းဘဝဝင်ခြင်းကလူတွေကိုလည်းဒီအသည့်တရားတွေပြောပြပါကြွန်းဒီအသည့်တရားတွေဟာသူတို့ရဲ့ဘဝတွေကိုလည်းပြောင်းလဲတိုးတက်စေပါလိမ့်မယ်သူတော်စင်ရာမန်ပြောပြတဲ့အကြောင်းအရာတွေတဲကနောက်ဆုံးတစ်ခုငါပြောပြဖို့ရှိသေးတယ်။အဲ့ဒါကတော့ဘယင်ကြီးတစ်ယောက်ရဲ့အကြောင်းပါ။လွန်ခဲ့တဲ့နှစ်ပေါင်းများစွာကအိန္ဒိယမှာဘယင်ကြီးတစ်ပါးရှိတယ်တဲ့။အဲ့ဒီဘယင်ကြီးမှာအယမ်းချစ်ရတဲ့ဇနီးတစ်ယောက်ရှိခဲ့တယ်။သူချစ်ရတဲ့ဇနီးကွယ်လွန်ပြီးနောက်မှာဘယင်ကြီးဟာဇနီးဖြစ်သူအတွက်ရည်ရွယ်ပြီးအဆောက်အဦတဟုဆောက်တဲ့သူချစ်ရတဲ့ဇနီးကွယ်လွန်ပြီးနောက်မှာဘယင်ကြီးဟာစနီးဖြစ်သူအတွက်ရည်ရွယ်ပြီးအစာအုပ်တစ်ခုစောက်ဖို့ဆုံးဖြတ်ခဲ့တယ်။ဒါကြောင့်ဘယင်ကြီးဟာအလုံသမားပေါင်းများစွာနဲ့ကြီးမားတဲ့အစာအုပ်ကြီးတစ်ခုကိုစတင်တည်ဆောက်ခဲ့တယ်။နေတိုင်းတစ်ပြေးချင်းစီတည်ဆောက်ရင်းနဲ့အစာအုပ်ကြီးကပုံပေါ်လာခဲ့တယ်။နောက်ဆုံးတော့22နှစ်ကြာမှအစာအုပ်ကြီးပြီးသွားခဲ့တယ်။ငါပြောနေတဲ့အစာအုပ်ကြီးကိုတည်လား။ငါမတည်ဘူးကွာ။အိန္ဒိယနိုင်ငံကနာမည်ကျော်တက်ချ်မဟာဂူဘိမှန်ကြီးပါကဘာအံွယ်ခုနှစ်ပါးထဲမှာပါဝင်တဲ့ဂူဘိမှန်ကြီးတွေဒီနေရာမှာငါပြောချင်တဲ့အချက်ကတော့တစ်ခုပဲရှိတယ်ဒီလောက်ကြီးကျယ်တဲ့ဂူဘိမှန်ကြီးဟာနေချင်းညာချင်းဖြစ်လာခဲ့တာမဟုတ်ပါဘူးဖြည်းဖြည်းချင်းတိဆောက်ယူခဲ့ရတာပါမင်းဘဝမှာအပြောင်းလဲလေးတွေလှုပ်လာမယ်တိုးတက်မှုလေးတွေရှိလာမယ်ဆိုရင်တစ်ပြေးချင်းမင်းမှာအလေးချင်ကောင်းလေးတွေရှိလာလိမ့်မယ်အလေးချင်ကောင်းတွေကြောင့်ရလက်ကောင်းတွေရလာလိမ့်မယ်ရလက်ကောင်းကြီးကြောင့်မင်းဘဝဟာတိတိတသာပြောင်းလဲလာလိမ့်မယ်ဒီနေ့ကစပြီးမြန်မြန်တင်ယူပါမြန်မြန်ရင်မောပါမင်းချင်းမြတ်နိုးတဲ့အရာတွေကိုလုပ်ပါဂျူလီယန်ဟာသူပြောစရာရှိတာတွေပြောပြီးမှတော့ကျွန်တော်ကိုနှုတ်ဆက်ပြီးထွက်ခွာသွားပါတော့တယ်ကျွန်တော်ကတော့အတွေးများစွာနဲ့ကြံရစ်ခဲ့ပါတော့တယ်